ရန်ကုန်စစ်တွေကားလမ်းမကြီးအမ်းမြို့နယ်အတွင်းလမ်းရေကျော်ခြင်းကြောင့်ကားလမ်းတစ်ချမ်းပြိုကျခဲ့ပြီးကားများယာယီဖြတ်တန်းနိုင်အောင်ဆောင်ရွက်ထားကြောင်းသိရပါဗျ။ရခိုင်ပြည်နယ်အတွင်းမိုးသီးထန်စွာရွာသွန်းခြင်းကြောင့်ကားလမ်းပိုင်းအချို့မှာရေကျော်ခြင်းများဖြစ်ပေါ်ခဲ့ရာအမ်းမြို့နယ်မိုင်တိုင်အမှတ်28အနီးမှာလမ်းရေကျော်ခြင်းကြောင့်ကားလမ်းတစ်ချမ်းပြိုကျကာကားများပိတ်မိနေပေမဲ့ညာရင်းချင်းပြုပြင်ခြင်းကြောင့်ဒီကနေ့နံနက်ပိုင်းမှာစတင်ကပိတ်မိနေတဲ့ကားများယာယီသွားလာနိုင်အောင်ဆောင်ရွက်ထားရှိပြီးဖြစ်ကြောင်းသိရပါဗျ။အဆိုပါနေရာမှာမိုင်တိုင်ကြောက်ဆက်တောင်ဖြစ်ပြီးတမရော်သားများမှလည်းဝါယုံကူညီလှူအားပေးခဲ့မှုများနဲ့ဗဟိုးနှစ်စီးဖြစ်မြေသားလန်သားဖြစ်ခြင်းရေလွဲပေးခြင်းများလှုပ်ဆောင်ခဲ့ရာ15ရက်နေ့အနက်ပိုင်းမှာပိတ်မိနေတဲ့ကားများအားသွားလာနိုင်အောင်လှုပ်ဆောင်ပေးခဲ့ကြောင်းနဲ့ကားများကိုစနစ်တကျဖြတ်တန်းစေခဲ့ခြင်းများရှိကြောင်းလည်းသိရပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအမ်းမြွနယ်အုပ်ချုပ်ရေးမှူးဦးကိုကိုမြက်ကမနက်9နာရီကျော်ကတည်းကကားတွေကိုဖျက်ခွင့်ပေးထားတာဖြစ်ပြီးကားကြီးတွေကိုတော့သတိနဲ့ပေးဖြတ်ရတာဖြစ်တယ်လို့ဆိုပါရယ်။တောင်ချေလေကွင်းဘက်မှစီးလာတဲ့ရေများမှာလမ်းအပေါ်ကျော်ဖြတ်နေစေဖြစ်တာကြောင့်ပြိုကျနေတဲ့အပိုင်းမှာဆက်လက်ပြိုကျမှုမဖြစ်ပေါ်စေရအတွက်အတက်နိုင်ဆုံးစ조사ဆောင်ရွက်လျက်ရှိကြောင်းလက်ရှိမှာပိတ်ဆို့နေတဲ့ကားများမရှိတော့ဘဲလမ်းမှာရေပြုံပေါက်မရှိတဲ့အတွက်လမ်းအားရေကျော်ခြင်းဖြစ်ကြောင်းလည်းသိရပါဗျ။